ရန်ကုန်မြို့မှာပြေးဆွဲနေတဲ့ခရီးသည်တင်ရင်လိုင်းတွေကိုရှင်စည်းကန်ဖောက်ပြမှုအတွက်အရေးယူမဲ့တန်းချင်းတွေကိုတိုးမြင့်ခဲ့ပါတယ်။ဒီလိုတိုးမြင့်မှုကိုရန်လိုင်းအချို့ကတပိတ်မောက်တဲ့အနေနဲ့မော်တော်ယာဉ်ပြေးဆွဲမှုကိုရန်နာလိုက်တာကြောင့်နောက်ဆက်တွဲခရီးများစွာဖြစ်ပေါ်ခဲ့ပါတယ်။ဒီလိုဖြစ်ပေါ်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးအလဲပန်းဝက်တီဗီကတင်ပြတော့နေမင
ရှိတော့ဘူးလို့သိရပါတယ်ဒီတော့ကြောင့်ကီးတရီဟာမိမိတို့အစီအစဉ်နဲ့မိမိတို့နေရာကိုပြန်လဲရောက်ရှိဖို့အတွက်ကြိုးပမ်းနေရတဲ့မြင်ကွင်းတွေကိုအခုလိုပဲမြင်တွေ့ရမှာဖြစ်ပါတယ်1964မော်တော်ယာဉ်ဥပဒေကိုပြင်ဆင်လိုက်တဲ့ဥပဒေအသစ်မှာစီကံဖောက်မှုအတွက်ဒဏ်ကြေးအများဆုံးကျပ်1500ကနေအခုဥပဒေမှာကျပ်3000ထိသတ်မှတ်ခဲ့ပါတယ်ဒီလိုသုံးမြင့်သတ်မှတ်တဲ့ပေါ်ရင်လိုက်ချုပ်သဘောမတူတာကြောင့်ရန်ကုန်မြို့ရင်းပြေးဆွဲနေတဲ့ခီးသည်တင်လိုင်းတွေအများပြားပြေးဆွဲမှုမရှိဘဲရနာခဲ့ပါတယ်အဲ့လိုရနာမှုရဲ့နောက်မှာစက်တင်ဘာလ18ရက်တက္ကသိုလ်အသီးသီးမှာလုပ်တဲ့စာမေးပွဲတွေမှာပြေဆိုမဲ့ចောင်းသားចောင်းသူတွေနဲ့အများပြည်သူတွေခီးသွားလာမှုအခက်အခဲတွေဖြစ်ပေါ်ခဲ့ရပါတယ်ကျွန်တော်တို့ဘလို့ခက်ခဲရရှိတယ်ဆိုအထက်ကဆောင်မွေးအချိန်မမီတာခင်ဗျအဲဆောင်မွေးတော်တော်ကိုအချိန်မမီဖြစ်တယ်ចောင်းသားတွေအခုကျွန်တော်ဆောင်မွေးက၈နာရီခွဲစားတယ်ခင်ဗျဒါပေမဲ့ဟိုသူ့နောက်ကျတဲ့အချိန်ကသူကနိုင်ဝက်ပဲတက်မှတ်ထားတယ်အဲ၉နာရီအတီရောက်ကောင်းတယ်၉နာရီမရောက်ဘူးဆိုရင်အဲចောင်းသားဖြေခွင့်မရှိဘူးပေါ့ဟမ်အဲ့လိုမျိုးအချိန်တွေဖြစ်တယ်အကားကတော့အဲ့ line ကနေဆန်သားပြတာတစ်ခုတည်းចောင်းတော့မဟုတ်ဘူးကြအចောင်းက၃ချက်လောက်ရှိတယ်နံပါတ်၁အချက်ကတော့ဗာလဲသူအဲ့မြို့ထဲမှာအဲ့ဂုံးသားကြီးစောင့်နေအဲ့လေပါလေအဲ့အဲ့အတွက်နောက်ကြတယ်နောက်တစ်ချက်ကကြောက်ဒီဘက်ကခိုးရှင်းလမ်းဆုံးမှာတအားပိတ်တယ်ဟုတ်ပါဘူးအခုအဝိုင်းမြောက်ကလဝိုင်းမှာတအားပိတ်တယ်ကားတွေပိတ်တာလည်းပါတယ်အေးအဲ့ကားပိတ်တာတစ်ချက်ပေါ့နောက်ပြီးတော့အဲ့ကားပိတ်တာဘာကြောင့်ပိတ်တာလဲဆိုတော့အဓိကတော့ကျွန်တော်မြင်တော့စီမံကန့်ကွက်မှုအញ្ញံခင်းလို့လို့အတန်တွေကြားမိတယ်ငွေကြေးကြားထဲမှာတော်တော်အခက်ခဲဖြစ်တယ်မကြည်မနဲ့တဲ့အတန်တွေထွက်လာဒီနေ့ဆိုလို့ရှိရင်မြောက်ဒီမြန်လွားတဲ့နေမြင်လိုက်ရတဲ့ပြဿနာဘာလဲဆိုတော့ခိုးရှင်းလမ်းဆုံးကနေចောင်းသားယာကနန်းလောက်ရှိပါတယ်ကျွန်တော်အမြင်မှာဒါယာကနန်းလောက်ရှိယာကနန်းလောက်ရှိတဲ့ចောင်းသားတော်တော်များများအဲ့ဒီခွန်ရှင်လန်းတော်ကနေပြီးတော့လက်ရှိဒီဒဂုံတက္ကသိုလ်ဆောင်ပွဲဖြေမဲ့အခန်းထိကိုလမ်းလျှောက်လာနေရတဲ့ပြဿနာပါဟုတ်ကဲ့ချွေးတန်တရရဲနဲ့လမ်းလျှောက်လာတယ်။နောက်ចောင်းဘက်ကနေပြီးတော့လုပ်ပေးထားတဲ့လက်ရှိလုံညုံရေးတွေပေါ့လုံညုံရေးကလည်းဟိုအမှန်တကယ်ဆိုရင်ចောင်းသား18000လောက်ရှိတဲ့ထဲထဲမှာလုံညုံရေးအယောက်တရာတော့မရှိပါဘူး။လုံညုံရေးကအယောက်တရာလည်းမပြည့်ပါဘူး။ចောင်းသားကဒီမှာ18000ပတ်ဝန်းကျင်လောက်ရှိတယ်။ဒေးတက်နေတဲ့ចောင်းသားတော့18000လောက်ရှိတယ်။အဝေးတင်တက်နေတဲ့ចောင်းသားဆိုလို့ရှိရင် 4000 ပတ်ဝန်းကျင်လောက်ရှိတယ်။အဲ့တော့အဲ့လိုចောင်းသားအင်အားများတဲ့ဟိုចောင်းတက္ကသိုလ်တစ်ခုမှာလုံညုံရေးထားတာလေအယောက်တရာပတ်ဝန်းကျင်လောက်ပဲရှိတယ်တရာတော့မပြည့်ဘူးအဲ့ဒီအချိန်တွေမှာလမ်းဆုံလမ်းကွာတွေမှာဒီမော်တော်ဘိတ်ကယ်ចောင်းကချထားတဲ့လုံညုံရေးတွေနဲ့ပြန်ပြီးတော့သူတို့ကိုယ်တိုင်ရောထွေးနေတယ်တယောက်ကလမ်းကိုဖွင့်ပေးတယ်ဆိုရင်နောက်ចောင်းကလုံညုံရေးလမ်းကိုပိတ်ပလိုက်တယ်အဲမော်တော်ဘိတ်ကယ်ကလမ်းကိုဖွင့်ပေးတဲ့အချိန်မှာចောင်းကလုံညုံရေးလမ်းကိုပိတ်လိုက်တယ်အဲ့ဒီအချိန်မှာသူတို့ဂျားထဲမှာဟနေတယ်အချိန်ဆက်ကမပြည့်ចောင်းသားတွေအနေနဲ့နောက်ကျမှုအခက်အခဲတွေရှိခဲ့တယ်ဆိုပေမဲ့တကုံတက္ကသိုလ်ကဆရာတဦးကတော့အခုလိုပြန်လည်ရှင်းပြခဲ့ပါတယ်ကျွန်တော်ရှိတော့ကျောင်းသားကြတော့ဟုတ်ကဲ့အချိန်နောက်ကြတော့ဆိုတော့တက်လာတဲ့ကျောင်းသားစီမရှိဘူးဗျအဲ့ဒါကိုချက်ကားပြောနေလဲကျွန်တော်မတတ်နိုင်ဘူးဗျမရှိပါဘူးဗျကျွန်တော်ရှိကျောင်းသားကြတယ်ဆိုရင်ညီကျွန်တော်ရှိ report တက်ရတာပါဗျကျွန်တော်ကိုယ်တိုင်နဲ့ကျောင်းသားတွေရှောက်ကြည့်တဲ့အချိန်မှာအကုန်လုံးကျောင်းထဲကိုရောက်ပါတယ်ဗျ9နာရီပတ်ဝန်းကျင်မှာအကုန်ရောက်ပါတယ်ဗျဟုတ်ကဲ့အဲ့တော့မတော်ရင်မဆွဲတာကျွန်တော်ပြီးသွားမဟုတ်ဘူးလေဟုတ်ကဲ့ဆရာအဲ့တော့သူတို့လုပ်နေတဲ့သူတို့တွေကကျွန်တော်ဘာလုပ်ရမှာတော့နောက်ကျခဲ့တယ်ဆိုတာမရှိဘူးသူကအချိန်မီမလာမယ့်နဲ့နောက်ကျတယ်လို့ပြောနေကျွန်တော်ကဘယ်လိုလက်ခံမှလဲခဲ့ပြောဟိုးသဘေးမမောက်ခင်နေရကြက်နေတာသဘေးမမောက်ရင်ပူတော်ချောင်းသဘေးမမောက်ပူတော်ချောင်းဟုတ်မှလေဟုတ်ကဲ့ဟုတ်လားကျွန်တော်ပြောတာဟုတ်ကဲ့ရင်လိုက်နိုင်ငံသားပြေးဆွဲမှုရှိတာကြောင့်ရုံစင်ရုံတက်ချင်းကားမတ်တိုင်တွေမှာကီးသရီစုပြုတ်နေပါတယ်ဒါပြင်စာမေးပွဲဖြေဆိုမဲ့ចောင်းသားចောင်းသူတွေကလည်းစာမေးပွဲအချိန်မမီပဲနောက်ကျတာတွေဖြစ်ခဲ့ပါတယ်။ဒါပြင်ရင်တိုင်းချုပ်ဂျနားခဲ့တာကြောင့်ဒဂုံတက္ကသိုလ်၊တန်လင်းနီးပညာတက္ကသိုလ်၊ရေပိုင်းတက္ကသိုလ်၊လှိုင်သာယာနီးပညာတက္ကသိုလ်တွေမှာစာမေးပွဲသွားရောက်ဖြေဆိုရမဲ့ចောင်းသားចောင်းသူတွေဟာသွားလာဖို့ရင်ရှားပါမှုတွေကြုံတွေ့ခဲ့ရပါတယ်။ရန်ကုန်မြို့ရင်းပြေးဆွဲနေတဲ့43ရင်လိုင်း48 102 39ရင်လိုင်းတွေကရင်အများပြားပြေးဆွဲမှုမရှိလို့လဲရုံးဝင်တန်းတွေနဲ့ခီးသွွားပြည်သူတွေလည်းသွားလာမှုအတွက်အခက်အခဲဖြစ်ပေါ်နေပါတယ်။ဒီကောင်နေကောင်းဝင်းအောင်ရောက်တယ်ကောင်းဝင်းရနေပြီးတော့43စီးလာ43စီးလာပြီးတော့လမ်း30မှာချပေးခဲ့အဲ့နေပြီးတော့ဒီထိအလာရဝေးပဲအခုအပေးပြန်ပါတယ်တန်လင်းအဲ့တန်လင်းအခုကားမလာဆိုအဲ့ဒီဘယ်လိုမျိုးပြန်ကားမလာဒီတစီလေးရဟိုဟိုဒီအောင်တမကောလိပ်ပေါက်စီးရတစ်ထောင်အဲ့ဒါကြောင့်အဲ့ဒါနဲ့စီးသွားပြီးတော့ဘဝရမှာဆန့်ကျင်ခဲ့ပြီးစီးခက်ခဲရအများကြီးရပါတော့
အဲ့လုံးစံမှာစင်းပြီးတော့ဒီဟိုင်းဆိုကားတန်းစီလို့ရတယ်ဟိုမော်ဒယ်မှာလည်းစီလို့ရအနားလည်းစီလို့ရအခုဒီမှာဆိုရင်လည်းအရန်ပေါ်တာပေါ့အခုတော့မရှိတော့အဲ့လိုတစ်စင်းနဲ့သွားဒုက္ခရောက်ခွေချင်းလည်းဒုက္ခရောက်တယ်လူလည်းအရန်ပြန်မယ်ဟုတ်ရဲ့အဲ့ဒါအဲ့ဒီဘာပြောချင်လဲဒီလိုပဲကားတွေအများကြီးဆွဲစေချင်တယ်အဆင်ပြေပြေလေးပေါ့ကျောင်းသားရေးဆောင်ဝဲရင်းလည်းသွားတာအဆင်ပြေဘူးလေဟိုအသွားအပြန်အောင်ပေါ့မဖြစ်ဘူးအခုဆိုရင်အမီးတို့ကအဲ့မှာရှိရပြည့်သွားလာဆိုလေအဆောင်မှာအဲ့မှာငါသွားပြီးငါနေရဆမောရဲဆိုဒီမျိုးမရှိရပြည့်နော်ဒီလိုကားလည်းမရှိရပြည့်အဆောင်လည်းသွားငါနေတက္ကစီနဲ့သွားပြန်ဆိုတယ်တနေ့လဲဆိုမှမဟုတ်တော့ဘူးအများပြပြေးဆွဲမှုမရှိတဲ့ရင်လိုင်းတွေထဲမှာ89 159 34 35 62စတဲ့ရင်လိုင်းတွေလည်းပါဝင်ပါတယ်တန်ကြီးငွေတုံးမြင့်လိုက်တဲ့အပေါ်တပိတ်မောက်တဲ့အနေနဲ့မော်တော်ယာဉ်လိုင်းချုပ်ပြေးဆွဲမှုရနာလိုက်လို့စက်တင်ဘာလ16ရက်နေ့ကတာဝန်ရှိသူတွေအစည်းအဝေးပြုလုပ်ခဲ့ပါတယ်။ဒီကိစ္စပေါ်သက်ဆိုင်ရာတာဝန်ရှိသူတွေကိုယ်တိုင်ကွင်းစင်ပြီးရှင်းလင်းပြောကြားမှုပြုလုပ်စေခဲ့တယ်ဆိုတာကိုမထာတာဘိုတာဝန်ရှိသူကအခုလိုပြောပါတယ်။ယာဉ်လိုင်းတွေအများကြီးရှိတာပေါ့ဗျာ။ဒါပေမဲ့မထွက်တာနဲပါတယ်ဗျာ။အများစုကထွက်ပါတယ်ဗျာ။ဟုတ်ကဲ့အဲ့ဒီကျိုးနားမလည်တဲ့လူတွေမတော့တော့မနေရပဲဝင်းကြီးကိုယ်တိုင်ထိုင်ပြီးအစည်းအဝေးလုပ်ပြီးတော့ဒါတွေရင်တိုင်းနေပါပါပါတယ်ဗျာရှင်းပြီးတော့အားလုံးရှင်းပြပြီးတော့ဒီအားနဲ့ပတ်သက်ပြီးတော့နားလည်အောင်သဘောပေါက်အောင်ပြောပြီးတော့သူတို့ဆက်ထွက်ဖို့လုပ်နေကြပါတယ်ဟုတ်ကဲ့ဒီကနေ့ဒီကနေ့ဆိုတော်တော်ထွက်ကြပါတယ်ဒီဝေးမှာအဲ့ဒီဥက္ကဋ္ဌတွေကိုယ်တိုင်တက်တယ်ဗျာသူတို့လည်းကြားတယ်ဗျာသူတို့ကြားတဲ့အတိုင်းမှန်တဲ့အတိုင်းရှင်းပြခိုင်းတာဗျာသူဥပဒေကသူ့ဟာသူစူရတာသူ့တံဝေကဘသူမှမများတယ်လို့လည်းမပြောပါဘူးဗျာသူတို့ကသူတို့ထင်ပြီးတော့ပြောနေကြတာပါဗျာတံဝေရိုက်တာကသူ့ရဲ့စာထဲမှာရေးထားတာက3000တဲ့မပူသောတံဝေလို့ရေးထားပါတယ်3000နဲ့မပူသောတံဝေဆိုတာတရားလူကြီးကချမှာဖြစ်ပါတယ်ဗျာတလောင်းကလည်းတရက်ကနေပြီးတော့3000အတွင်တရားသူကြီးရဲ့သိက္ခာနာနဲ့သူသူ့ရဲ့ယူဆချက်နဲ့သူချမှာဖြစ်ပါတယ်ဗျာဒီလိုလိုင်းကားတွေညော်နေသွားတဲ့နောက်မှာတော့အချို့နေရာတွေမှာဂျာကားပြေးဆွဲမှုတွေရှိနေပြီးအချို့ရင်တွေကလည်းကားကပုံမူတောင်းခံတာတွေရှိနေတယ်လို့လိုင်းကားအသုံးပြုသူအချို့ကဝေဖန်ပြောဆိုနေကြပါတယ်